Hello, Alumni Mingalaba. Just now, BigBoss Channel ni pialai biro choose lai baripya. Just now, today ma kau sen pay thare time bano. Anonimus ye, awmi yar chowin show checka ba ba jaw le. Memar the bilong ching ching de bano. Memar the bilong kapat one ma shiri memar alum tu hua kwe ang api jar chowin ga ba jaw le sure chowin bano. Just now, awmi le u di biro ma pialai ma pialai. Di channel le ma lai chini le di prita di alum ye awmi ne tu ma tu bano. Video song di lai pachi show biro song pia bija bano. Congratulations, man. Anonimus garo aku cuci mabo no, yang ni bima tu di sini yang pau ni lembo no, tu ye di thalai bah di sini ni sabau bido aku nak pain trade di sini le, lucai mihaja lembo no, di pueri mas suni lezo jono tu ya lembo no, di curi suni, tengi yang ni si pay bido tu di sini uwe ni jari sura le jono social media mas tu ni ni lembo no, di lembu lunge liti aku lembo no, di telan la tu mabo no, tu di sini bahang di lau pau dale, di lau bima tapi lama luri lembo no, gua kuyang bahang api jah lembo no, di cang lembo jono เนเน่ชาจีเอาบ่เนาะโอเรดิโอกามาย่อยเย่ใส่มาโซไลน์เน่กวยกะก้องตัวเราตู่มาอ้อมเงินเงินเนี่ยจုံไล่อ่ะสกายเนี่ยก็หลุดเสือตีตีสู่กูไปตัดสินใจเว้ยมาตู่ป่าดิเอ้ยเล่เนี่ยมีเย่เย่ปั่นใส่ตู่เดียวจริงๆมีตาเอ้ยแต่ทะชินเต็นตาบ่ทะชินสู่มาดันแล้วแค่เลยก้องแล้วก้องตู่เนี่ยกูไปหันเลยเนี่ยตู่อ่ะสู่ไหนเนี่ยนับพี่รอตู่อ่ะดีโลอ้อมเงินให้อ่ะกะ ช่วงช่วงนี้ช่วงนี้มีมาแล้วตู้เพลงจ้าเลยบ่เนาะจะใจมันดูเลยเพลงมีบ่เนาะแต่เมื่อดีเนี่ยมาเราไปเพลงเนี่ยเปรียบๆเนาะตู้เย่ดีตู้ทิ้งเนี่ยกูจีเดียวารีมีเลนเนี่ยชีชีเดียวจ้าอย่างกูจะโน้ตจีจีนอ่ะพี่บ่เนาะตู้เย่ทิ้งกูใจจ้าเลยตู้เย่ทิ้งเนี่ยสไตล์กูใจจ้าเลยส่วนจะโน้ตตู้เย่เลยบ่เนาะตู้ดีดีลูกทิ้งมาเป่าเข่งเลยอ่ะบ่เนาะมีมาบีมาเกเบนามินจีเดียตีเสียเสียมีโมอ่างอ่ะตู้กู คำนั้นทาร์เลยบ่เนาะดีลุงเอลี่ตั้งฮะบ่เนาะเป็นกูตั้งเลยอะก้าวเนี่ยบ่เนาะตัวเอ็ดเช่สไตล์เนี่ยแต่มีอยู่ชีเลยส่วนมากบ่เนาะเอาเมย์เมย์ส่วนมากฮอกกิ้งทุกทาร์เลยบ่เนาะโจวิโดคำนั้นทาร์เลยบิลลี่ชิบาร์เลยไอ้บิลลี่จะโน้ตขนาดจีเลยบ่เนาะที่สูบกูไปเช่เต็นท์นับบ่ที่เช่สูบมาดันเล็กแค่เลยก้าวเล็กก้าวเลยตัวเอ็ดกูไปหันเลยเนี่ยตัวสูบหันเช่ยี่อะไรเดียวทุจริตแต่เจเน่สาดานเนี่ย เวลาเรียนชีพโอ้แต่อายุสั้นมากไม่รู้บาลูจ้ะดิสกายนักพิโรดีดิเช่นเปียงเว้ยมาเทมาร์เนาะดิเช่นเปียงเว้ยมาตัวดิเช่นสูบเปียงนะวะเนาะดิเช่นสูบเปียงเนี่ยขามาเสียมีมัวของอ่ะดิตัวเอ็ดตัวเอ็ดดิตีสูบพิโรพีเรสไตล์ตั้งหัวจีบมาวะเนาะขามันปีทาร์พิบาร์เลยดีรอเลยดูกล้องดูหน่อยนะวะเนาะดาราตัวตัวรอเลยโอ้ยเราไม่ดูได้ในนาฬิตาเราไม่ดูได้ในเดียวตัวดูไม่ยี่ยาเลยกล้องเราดูตัวอย่างดีอันนี้สั้นๆนะบลูสั้นๆไม่
နားထောင်ဘူးတာပေါ့အဲ့တော့မအောင်မြင်ခင်တည်းကသူ့ကိုတွေးတော့အဲဟိုသူ့မှာအလားအလာလေးကောင်းတာလေးရှိတယ်ကျွန်တော်အဲ့ comment တွေထဲမှာဟိုပြောတာဥပမာဆိုဧည့်တဲ့တခြင်းတင်သားပေါ်တခြင်းဆိုအမှန်တန်လည်းခက်တယ်ကောင်းလည်းကောင်းတယ်တင်သားပေါ်ဟိုအများကြီးပေးတယ်လေအဲ့တော့သူကအောင်မြင်နိုင်တယ်ဆိုတာကျွန်တော်စိတ်ထဲမှာဟိုဟိုချိုပြီးတော့မှန်းမိတယ်ပေါ့နော်ဆရာမြင့်မိုးအောင်ကဒီတခြင်းလာပြန်ကြတယ်ပေါ့နော်အရင် Anonimus ကိုတခြင်းလာပြန်ကြတယ်ကအောင်မြင်မယ်လို့ကြိုတင်ခန့်မှန်းထားတယ်ပေါ့နော်ဒါကတော့အင်တာဗျူးမှာဖြေပေးထားတာပေါ့နော်အဲ့တော့ဆရာမြင့်မိုးအောင်ကခန့်မှန်းပေးထားတဲ့အခါမှာဆရာမြင့်မိုးအောင်ကဘယ်လိုမျိုးလူစားလဲဘယ်လိုတေးဆရာလဲဆိုတာပေါ့နော်မသိသေးတဲ့လူတွေအတွက်ခဏလေးကျွန်တော်မိတ်ဆက်ပေးမယ်ပေါ့နော်ဆရာမြင့်မိုးအောင်ဆိုတော့ကျွန်တော်တို့ကနဝင်ကျွန်တော်မြန်မာပြည်မှာတကယ်ပေါ့ကနဝင်အစိုးပိုင်ရှင်လေးပေါ့နော်ကိုလေးဗျူကိုငဲမအစပေါ့နော်ကိုဝိုင်းဝိုင်းဒီချင်းညမြောက်များစွာပါနော်ကိုမျိုးကြီးနောက်ပြီးတော့ဒီအဆိုတော်ကြီးညမြောက်များစွာနော်ချမ်းချမ်းတို့ပေါ့နော်အများကြီးပဲအများကြီးပဲတကယ်နာမည်ကြီးအဆိုတွေညမြောက်များစွာကိုတချင်းညရေးပြီးတဲ့တေးဆရာကြီးဖြစ်ပါတယ်အခုချိန်ထိမြန်မာပြည်မှာတက်ရှိထင်ရှားနေပေါ့နော်တချင်းညရေးနေတဲ့ဆရာကြီးတယောက်ဖြစ်တယ်ပေါ့နော်အဲ့ဒီဆရာကြီးကတကယ်ပဲဒီလိုမျိုးခံမှန်းပေးထားတာဟာတကယ်ပဲရင်ခုန်စရာကောင်းတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့သူခံမှန်းထားတဲ့အရာကအခုချိန်မှာတကယ်ပဲပေါ်လာတယ်ပေါ့နော်လူတွေအားလုံးကလည်းစိတ်ဝင်စားကြတယ်တခုမှဆိုလဲအားလုံးရဲ့အမြင်ပဲပေါ့နော်သူတချင်းတွေကဗစက်ထဲမှာစိုးလိုက်ပြီးပြီဆိုရင်အရန်ဆွဲတယ်ပေါ့နော်တစ်ခေါက်ဆိုပြီးသွားပြီဆိုရင်အဲ့တချင်းကိုထက်လဲလဲစိုးခြင်းနေတယ်ပေါ့နော်သူရဲ့တန်စင်ပုံစံလေးကအရန်လှတယ်ပေါ့နော်အဲ့တော့ဒီဆရာမြင့်မိုးအောင်ကလည်းဒီ
တချင်းလာပြန်ကလေးကသူကခံမှန်းပြီးသားတယ်ပေါ့နော်အဲ့တော့ဒီဆရာကြီးရဲ့ခံမှန်းချက်ကတကယ်ပဲအခုချိန်မှာကျွန်တော်တို့မြင်တွေ့နေရပြီပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာဘာလဲဆိုတော့ဒီ anonymous လေးอ่ะပေါ့เนาะအခုမှအောင်မြင်မှပဲအခုမှပဲဟိုကံကောင်းမှဝုန်းကနေအောင်မြင်တာမဟုတ်ပဲねပေါ့เนาะသူ့မှာအစကလေးอ่ะပေါ့เนาะဒီ gift ပေါ့เนาะသူ့ရဲ့ဒီအစကလေးသူ့ရဲ့ဒီ talent လေးရှိခဲ့တယ်ဆိုတာကိုကျွန်တော်တို့မြင်တွေ့ရတယ်ပေါ့เนาะဘာလို့လဲဆိုတော့ဒီတချင်းပြိုင်ပွဲဝင်တုန်းကသူကမအောင်မြင်သေးဘူးပေါ့เนาะမအောင်မြင်သေးဘူးဒီတချင်းမပေါက်သေးဘူးပေါ့เนาะဒီတချင်းဆိုပြိုင်ပွဲပြီးသွားမှပဲပေါက်သွားတယ်ပေါ့เนาะအဲ့အတွက်ဒီသူ့ရဲ့အောင်မြင်မှုဟာအစကလေးကဒီဆရာကြီးရဲ့ခံမှန်းပြီးသားဖြစ်ပါတယ်ပေါ့เนาะအဲ့တော့သူတချင်းနေရဆိုရင်လေအခုအချိန်မှာဆိုရင်ဒီတပုတ်သေးတယ်မကပဲနဲ့ပေါ့နော်သူကိုပိုင်တန်စင်နေပဲသူရေးနေတယ်ပေါ့နော်တချို့ဒီနောက်ထပ်တပုတ်ထွက်လာတာရှိတယ်ပေါ့နော်အဲ့ဒီအရာတွေပုံမှန်လဲအဲ့တချင်းနေပုံမှန်လဲလူတွေကကြိုက်ကြတယ်ဆွဲလန်းကြတယ်ပေါ့နော်အားပေးကြတယ်ပေါ့နော်အဲ့တော့တချင်းတပုတ်ရေးဖို့ကလွယ်လားပေါ့နော်အဲ့လိုပြောတဲ့အခါမှာတချင်းတပုတ်ရေးဖို့ဆိုတာတကယ်တော့မလွယ်ပါဘူးပေါ့နော်တန်စလုံးအလှအနုရလေးတွေတခါလေးကြိုက်တော့သူ့ရဲ့ဒီ key တွေအစပေါ့နော်ကျွန်တော်တို့ကိုယ်ရင်ဖန်တီးဖို့ဆိုတော့တကယ်လည်းမလွယ်ပါဘူးเนาะတေးဆရာကြီးတွေတောင်မှပေါ့เนาะအများန်းတချင်းကောင်းတွေကိုဖန်တီးနိုင်တာမဟုတ်ဘူးเนาะသူတို့တချင်းဆိုရင်လည်းမပေါက်တဲ့တချင်းတွေရှိတယ်ပေါ့เนาะဒါပေမဲ့လည်းဒီ anonymous ကအခုချိန်မှာသူတချင်းနေရပေါ့เนาะသူရေးသမျှတော်တော်များများကပေါက်နေတဲ့အခါမှာသူ့မှာတကယ်ပဲပေါ့เนาะ talent ရှိတယ်ဆိုတော့ကျွန်တော်မြင်တွေ့ရတာဖြစ်တယ်ပေါ့เนาะနောက်ပြီးတော့ဒီကိုဝေကြီးဆိုရင်လည်းပေါ့เนาะကိုဝေကြီးဆိုရင်လည်းသူ့ကိုခံမှန်းပေးထားတယ်ပေါ့เนาะသူအဆိုပြန်ပွဲမှာအဲ့ဒီဗီဒီယိုလေးကိုလည်းကျွန်တော်ခဏလောက်ကြည့်လိုက်အောင်เนาะသူကကျွန်တော်အဲဆိုပြန်ပွဲမှာလည်းပြန်ကြည့်လို့ရတယ်လေဆိုအဲတေးသေးဆိုပြန်ပွဲဆိုပြီးတော့ page ရှိရနော်အဲ page မှာလည်းဝင်ကြည့်လို့ရတယ်အဲ့မှာကျွန်တော်တို့ comment ပေးရတယ်ပါသူကငူအတန်ကိုကသူ့ဒီလိုအောင်မြင်မအောင်မျိုးဆိုတာကျွန်တော်တို့ကဟိုမသိတာဟုတ်လေအဲ့မှာသူတချင်းနေပါထုတ်တယ်ဆိုကျွန်တော်တို့မပြောဘူးအဲ့လိုဆိုတော့လွန်ခဲ့တဲ့3လလောက်ကလာမသိဘူးသူတိုင်တာအဲ့လိုဆိုတော့အဲ့ချိန်တည်းမှာကသူတချင်းအေးအေးလေးဆိုလို့ရှိရင်သူ့မှာအဲ့လိုမျိုးသူရိုးရိုးတသားလေးနဲ့ဆိုတာကအဲ့လိုအေးအေးလေးနဲ့ကောင်းနေတဲ့အရာလေးအပြိုင်မဝင်နေတဲ့မှာအဲသူလည်းအဲ့လိုမျိုးထူးခြားတဲ့တယောက်တည်းမှာပါတယ်ပေါ့နော်အခုပြောသလိုပဲပေါ့နော်ဒီကိုကြီးလို့ဆိုရင်လည်းဒီသူ့ရဲ့တန်စင်ကိုစိတ်ဝင်စားတယ်ပေါ့နော်သူတချင်းဆိုတဲ့အခါမှာစတိုင်တစ်ခုရှိတယ်ဆိုတော့သူတို့ကလည်းခံစားမိတယ်ပေါ့နော်ဒါပေမဲ့လည်းဒီတချင်းတိုင်းကိုတော့မကိုက်မိဘူးပေါ့နော်သူနဲ့ကိုက်တဲ့အတန်စင်ရှိတယ်အဲ့တန်စင်ကိုပဲဆိုဖို့သူတို့ကအကြံပြုထားဖြစ်တယ်ပေါ့နော်နောက်ဆုံးအနေနဲ့ပေါ့နော်ဒီဆရာမြင့်မောင်ကဒီ anonymous ကိုအကြံပေးထားတယ်လို့ပဲပေါ့နော်ကိုနဲ့လိုက်တဲ့တချင်းတွေပဲဆိုဖို့ပေါ့နော်ဆိုရဲဆိုရင်တော့ပို့ပြီးတော့ကောင်းတယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့နားထဲမှာဆွဲနေတာကသူ့ရဲ့ဒီပေါက်ထားတဲ့တန်စင်ကဒီသူ့ရဲ့ style တစ်ခုရှိတယ်ပေါ့နော်အဲ့ဒါကိုမဆိုဘဲနဲ့တခြားတန်စင်တွေဆိုရင်သူနဲ့မလိုက်တဲ့တချင်းတွေရှိတယ်ပေါ့နော်အဲ့ဒါမျိုးတွေမဆိုဘဲနဲ့သူ့ရဲ့ကိုနဲ့လိုက်တဲ့အတန်စင်ကိုဆိုမယ်ဆိုရင်တော့ပို့ပြီးတော့ကောင်းတယ်ပေါ့နော်အဲ့ဒါမျိုးသူက recommend ပေးထားတာတွေ့ရပါတယ်ချင်းတစ်ပုတ်နဲ့ဟိုအောင်မြင်ပြီးတော့နောက်မြုပ်သွားတယ်လို့လည်းရှိတာပါဒါပေမဲ့ तू ကတခြားနောက်ထပ်နှစ်ပုတ်သုံးပုတ်လောက် तू ထွက်တာလည်းတွေ့တယ်အဲ့ဒီပုတ်နှစ်ပုတ်သုံးပုတ်လောက် तू ရေးတာလေးတွေကောင်းပါတယ်အဲ့တော့ကလေးမှာတော့တခုပဲဂီတာလောကအတွေ့အကြုံရှိတော့ပြောတာဆိုတာအပြောဆိုမတက်တာလေးတွေဗာလေးတွေကတော့ရှိနေပါဘောနော်ဂီတာလောကဆိုတာအမတန်ကျယ်ဝန်းတယ်လေကျွန်တော်တို့ဆိုရင်တော့နှစ်အများကြီးကြာတာတော့ကျွန်တော်တို့မှလေ့လာစရာနောက်ထပ်မကုန်တာတွေရှိရသူ့အတွက်ဆိုလည်းဒီလိုပဲရှိပါဘူးအဲ့ခါကျတော့ဂီတပညာရတချင်းရေးတာဆိုတာမှလေ့လာဖို့တွေရှိသလိုအဲ့တော့သူ့ရေးတာကတော့ तू ကရေးတာလေးတွေကလူတွေစိတ်ဝင်စားအောင်လူတွေအတန်းလုံးညှိတဲ့အကြောင်းအရာလေး तू ရေးနိုင်တယ်ရေးတတ်တယ်ဒါပေမဲ့ခုနလိုဟိုအဲ့ဒါလေးတွေတန်စင်စားသားတွေညီညွတ်ဖို့တို့ဘာလို့ဟိုတရားအယူဆမှန်ဖို့တို့ဘာလို့လေတော့လဲလူကောင်းလူနိုင်ကြပါဘောနောက်ပြီးတော့အခုနောက်ပိုင်းမှာပေါ့နော်ကျွန်တော်တို့အမြင်တွေ့နေရတဲ့အတိုင်းပဲသူမီဒီယာတွေနဲ့အင်တာဗျူးတဲ့အခါမှာတချို့စကားပြောအဆင်မပြေလာလေးရှိတဲ့အခါမှာပေါ့နော်လူတွေတော်တော်များများ blame ကြတယ်ပေါ့နော်အဲဒီအခါမှာကျွန်တော်တို့လည်းဒီခါလေးကြာရင်တော့နားလည်ပေးရဖို့နားလည်ပေးဖို့လူတွေလို့ထင်ပါတယ်ပေါ့ဟုတ်ကဲ့ကျွန်တော်တို့နောက်ဆုံးမှာတော့ပေါ့နော်ကျွန်တော်တို့ခေါင်းစဉ်တိုင်းပဲပေါ့နော်သူ့ရဲ့အောင်မြင်ရတဲ့ show ချက်ကဘာဖြစ်မလဲပေါ့နော်ကျွန်တော်တို့ခံမှန်းကြမယ်ပေါ့နော်ကျွန်တော်အနေနဲ့ personal အနေနဲ့ပေါ့နော်ကျွန်တော်ပြောချင်တာကတော့ဗာလဲဆိုတော့ဒီသူ့ရဲ့တန်စင်ဒီကိုပိုင်တန်စင်ပေါ့နော်ကိုပိုင်တန်စင်ကိုပိုင် style လေးရှိတဲ့အပေါ်မှာအောင်မြင်တယ်လို့ကျွန်တော်မြင်တယ်ပြီးတော့သူ့ရဲ့စကားပြောတဲ့အပေါ်မှာအရင်ယူသားတယ်ပေါ့နော်ယူသားတဲ့အပေါ်မှာလူတွေကခံစားမိတယ်ပေါ့နော်ဘာဖြစ်လဲဆိုတော့တယောက်နဲ့တယောက်စကားပြောပြီဆိုရင်လူတွေကတစ်ခုခုမယူသားတဲ့စကားတွေပြောတော့မယ်ဆိုရင်တယောက်နဲ့တယောက်ကဘယ်လိုပြောမလဲလူတွေကသိတယ်ပေါ့နော်သိတယ်ဒီလူကယူသားလားမယူသားလားညာတော့မလားဆိုတာအနည်းဆုံးတော့ခံမှန်းမိကြတာပေါ့နော်ဒါပေမဲ့သူစကားပြောတဲ့အခါမှာမှရင်မှသွားလိမ့်မယ်ဗျာရိုင်းရင်လည်းရိုင်းသွားလိမ့်မယ်ဒါပေမဲ့ယူသားတယ်ဆိုတဲ့အချက်ကိုလူတွေကခံစားမိတဲ့အခါမှာပေါ့နော်ပို့ပြီးတော့အားပေးတယ်လို့ကျွန်တော်ကမြင်တယ်ပေါ့နော်နောက်ပြီးတော့သူ့ရဲ့ဒီတန်စင်လေးကလည်းခုနပြောသလိုပဲ
ထူးခြားနေတယ်ဗောနော်အခုချိန်အခုခေတ်ကာလမှာဆိုရင်ဘယ်လိုလုပ်ရမလဲအများအတန်းဒီအများအတန်းထွက်နေတဲ့တခြင်းပုံစံတွေမဟုတ်ပဲねဗောနော်အခောက်ယူးကျုံးနေတဲ့ပုံစံမျိုးနဲ့တခြင်းပုံစံအစ်စ်လေးဗောနော်အာပြောမယ်ဆိုရင်တော့ကျွန်တော်တို့ကလွမ်းမိုးတို့အာဆိုင်းနီဆိုင်တို့ရဲ့အတန်စတိုင်ပုံစံလေးဗောနော်ကျွန်တော်အမြင်ဗောနော်အဲ့လိုမျိုးနဲ့တွတ်တူတဲ့အခါမှာလူတွေကအာခုချိန်မှာဗောနော်ဒီလိုမျိုးအတန်စင်တွေရှားနေတဲ့အချိန်မှာအစ်စ်ပုံစံလေးနဲ့ထွက်လာတဲ့အခါမှာလူတွေကအားပေးကြတယ်လို့ကျွန်တော်ထင်တယ်အဲ့တော့အာဒါကတော့ကျွန်တော်ရဲ့ကိုယ်ပိုင်အမြင်ပဲဖြစ်ပါတယ်ဗောနော်အဲ့တော့ဒီဗီဒီယိုကြည့်ရှုနေတဲ့ပရိသတ်တွေထဲမှာဟောဒီ anonymous ရအောင်မြင်ရတဲ့လိုအပ်ချက်ကဘာဖြစ်မလဲဆိုတာကိုကျွန်တော်အောက်မှာပေါ့နော် comment လေးရေးပေးကြပါပေါ့နော်ပြီးတော့ဆက်ပြီးတော့သူ့ကိုအားပေးကြပါလို့ကျွန်တော်ဒီကနေ့တိုက်တွန်းလိုပါတယ်ကျေးဇူးတင်တယ်ကျွန်တော်နောက်ဗီဒီယိုမှာပြန်တွေ့ရအောင်နော် bye